အားလုံးမင်္ဂလာပါဘုံဆက်စင်ရနေကြိုဆိုပါရစေဒီနေ့ကတော့ state ချစ်သူတွေအတွက် state မှာအရန်နာမည်ကြီးတဲ့ state on the street နေပြီးတော့ကျွန်တော်ရောက်ရှိနေတာဖြစ်ပါတယ်ဒီဆန် state တွေကရန်ကုန်မှာလည်းအရန်နာမည်ကြီးပြီးသားလူတော်များလည်းသိပြီးသားဖြစ်ပါလိမ့်မယ်ဒီဆန် state တွေအရန်နှုံညံ့ပြီးတော့ဈေးနှုန်းတွေကလည်းတင်းတင်းတယ်အဲ့တော့ဒီဆန် state တွေဘယ်ဟာတွေပိုကောင်းလဲဘယ်ဟာတွေရှိလဲဆိုတာကိုကျွန်တော်တို့အတူတူလိုက်ကြည့်ပေးပါအောင်ဗျာI don't ever slow up, no I don't take shit, I got no love. This, I'll always show up and make a statement. I don't ever slow up, no I don't take shit, I got no love for the fakeness. If you wanna play tough, I wanna hate this, I'll always show up and make a statement. Everything I do so instinctive and so passionate. Every word I move so descriptive like an adjective. I got a vendetta against people who patented being negative when you should be getting after it. I got facts over tracks, this and that. Spitting slow, spitting fast. I could roast, I could gas. Think I'm okay at last, but I don't know if that can erase all the past and the pettiness. A reflection of the emptiness. Hilarious, you think you're worth my time, you're delirious. Mysterious, because you hide behind a fake exterior. Inferior, you know I'll always be a bit superior. Get off of me, this ain't no humble brag. I want you to hear words, you can say them back. I want you to feel free from the chains at last, and to believe in what you got, it was built to last, yeah. Now that I've been put through hell, I never got anyone's help. I had to do it all myself. I don't ever slow up, no I don't take shit. I got no love for the fakeness. If you wanna play tough and wanna hate this, I'll always show up and make a statement. I don't ever slow up, no I don't take shit. I got no love for the fakeness. If you wanna play tough and wanna hate this, I'll always show up and make a statement. Gonna learn the consequence of being incompetent. Mental health is confidence, dreams and some honestness. I'm not here to save the day, that's for you to take away. I could play a million mind games. I don't know how to say something not illogical, something that's မင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့ SODS နေပြီးရဲ့အရန်ကောင်းတဲ့ stick တွေကိုကျွန်တော်စားမှာဖြစ်ပါတယ်အဲ့တော့ဒီဟာလေးကလည်းမပါအောင်ဖြစ် cheers ဒီတော့သူဆိုင်ရဲ့ signature beef steak ဆွဲမယ်ချောင်းမှာတဲတာနုညံ့သူ့စမှာစာတီးလေးရနေမကြည့်ရတာစိတ်စာတီးစာတီးရတော့ဘာတာဘီနဲ့ဆော့ဆွေးနေလိုက်ဒီပေါ်ဆော့စစ် spicy လေးကကျွန်တော်အရန်ကြိုက်တဲ့ဒီမှာပါတယ်သူကဆက်ဆက်လေးနဲ့ထုတ်လေးအရန်စားလို့ကောင်းတယ်ရှာပါပြီးတော့သားလေးစားပါမယ်စားပါဦးမယ်တော်လေးစားလို့ကောင်းဒီဆိုင်ကကျွန်တော်ငယ်လေးကအရန်ကြိုက်ပြီးတော့အရန်စားခဲ့တဲ့ဆိုင်ပေါ့နော်ဒါခုနေပြည်တော်မှာရောက်နေပြီဆိုတော့နေပြည်တော်ကလူတွေအတွက်လည်းအရန်အဆင်ပြေပါတယ်အဲ့တော့ခုဆိုင်အဆင်ပြေဖြစ်တဲ့အမဲသားတော့ဒီဆိုင်မှာကျွန်တော်အကြိုက်ဆုံးပါပဲအားလုံးမင်္ဂလာပါအဲ့တော့ဒီနေ့ကျွန်တော်လိုမျိုး stick တွေကိုအရသာရှိနဲ့ကျွန်တော်ဟိုတယ်မှာလည်းသွားစားစရာမလိုဘူးပြီးတော့အရသာကလည်းနုနုအီလေးနဲ့အရန်တင်းမြတ်တဲ့ဇေယျလေးနဲ့စားနိုင်မယ်ဆိုလို့ရှိရင်တော့နေပြည်တော်ပြည်သက်ကြီးလည်းအကြိုက်တွေ့မှာသိကြပါတယ်ကျွန်တော်တို့ 7 Street နေပြည်တော်မှာဆိုလို့ရှိရင်တော့အရသာရှိတဲ့ stick တွေနဲ့အကင်းတွေအပြင်ကိုနတ်တုတ်တာပန်းသေးခောက်ဆွဲရလည်းအရန်ကိုနာမည်ကြီးပါတယ်ဒီပန်းသေးခောက်ဆွဲကိုလည်းဘယ်လိုစားမလဲဆိုတာကိုအချက်စောင့်ကြည့်ပေးပါအောင်ဗျရန်တန်တဲ့ promotion လည်းရှိနေပါသေးတယ်အဲ့ promotion ကတော့ကျွန်တော် February လ1ရက်နေ့ကနေ9ရက်နေ့ထိ stick တစ်ပွဲမှာယူတိုင်း Tiger Beer တစ်ခွက်လက်ဆောင်ရမှာဖြစ်ပါတယ်အဲ့တော့ February လ1ရက်နေ့ကနေ9ရက်နေ့အတွင်း7 Street နေပြည်တော်မှာကျွန်တော်တို့အရသာရှိတဲ့ stick တွေကိုသုံးဆောင်ရင်းနဲ့ free Tiger တစ်ခွက်ကိုရယူလိုက်ပါဗျကျွန်တော်တို့ stick on the street နေပြည်တော်ရဲ့ထူးခြားတဲ့နတ်တုတ်တာပန်းသေးခောက်ဆွဲရတော့ကျွန်တော်မြန်မာနိုင်ငံရဲ့ဘယ်ပန်းသေးခောက်ဆွဲအရသာနဲ့မှမတူပဲတမှုထူးခြားပြီးစားဖို့ဆိုတိုင်းနှစ်သက်ကြတာအမှန်ပါပဲခင်ဗျာကျွန်တော်နေပြည်တော်မှာပန်းသေးခောက်ဆွဲဆိုလို့ရှိရင် SODS နေပြည်တော်ပဲပြေးမြင်ကြပါတယ်သူ့အရသာထူးခြားပြီးသူ့ရဲ့ပါဝင်တဲ့မဆလာအရသာနဲ့ကြားခောက်ဆွဲအရသာစက်သားအရသာတော့ဟာထိထိမိမိနဲ့အရန်ကုန်မှာစားလို့ကောင်းလို့လူတိုင်းပေါ်တာမှာယူသုံးဆောင်ကြပါတယ်